အားလုံးပဲမင်္ဂလာပါဘောနော်ကျွန်တော်ဒါလေးကအော်တနေ့ကကျွန်တော်တင်ထားပေးတဲ့ဟာလေးပေါ့နော်ဒါကဘာလဲဆိုတော့ဒီ accounting system ပေါ့နော်အဓိကတော့ကျွန်တော်ပြဿနာလေးတခုပေါ့ဘာလို့ပြဿနာလေးဆိုတော့ကျွန်တော်ဒီစီးရင်းနေအဝင်ထွက်စီးရင်းနေမှတ်တာတွေပေါ့နော်အဝင်ထွက်စီးရင်းနေမှတ်တာတွေမှာနောက်ပြီးကြတော့ပစ္စည်းစီးရင်းနေပေါ့အဓိကတော့ကျွန်တော်ဒီဟာလောက်ထားရွေးချယ်ကျွန်တော်ဒီစကန်ဌာနအတွက်ပေါ့နော်အတွက်လောက်ထားခြင်းဖြစ်တယ်ပေါ့လောက်ထားခြင်းဖြစ်တယ်ပါဆိုတော့ဒီပြဿနာလေးဖြေရှင်းလို့ရအောင်လို့ပေါ့နော်လောက်ထားခြင်းဖြစ်တယ်ဒီကောင်ကဘာလို့ ရလဲဆိုတော့ကျွန်တော်တို့ဒီငွေဝင်ထွက်စီးရင်ရှိမှာဗျာဒီနေ့ကျွန်တော်တို့ဒီဘရားဝင်ရလူငွေဝင်တဲ့ဟာစီးရင်ရှိမယ်နောက်ပြီးကြတော့ကျွန်တော်ထွက်ငွေမှာကျတော့ကျွန်တော်ဒီစကန်လိုအပ်ချက်တွေဌာနဆိုင်ရာလိုအပ်ချက်တွေပစ္စည်းဝယ်တာမျိုးတွေရှိတယ်ပြီးတော့ကျတော့ကျွန်တော်တခါကျရင်ဟိုအိတ်စဲနဲ့လုံနေရတာပေါ့နော်အိတ်စဲနဲ့ဝင်လိုက်ထွက်လိုက်ထဲလိုက်ထူလိုက်နဲ့လုံနေရတယ်ပေါ့နော်ပြီးကြလာချုံနေချက်ကြရင်ဟိုတစ်ခုချင်းဒီပေါင်းနေရတာတခြားနည်းနည်းလေးအလုပ်ရှုပ်တယ်ပေါ့နော်ဒီမှာကျတော့ကျွန်တော်ကလာချုံနေချုပ်တွေဟိုလည်းအကုန်လုံးဒီ dashboard မှာအကုန်ကြည့်လို့ရတယ်ပေါ့နော်ဒီအစီအငယ်စာမှာကျွန်တော်ကြည့်လို့ရတယ်ပေါ့ဒီကမှာဘလောက်ပေတော့ဘေးရက်ပြန်ရှာလို့လည်းရတယ်ပေါ့နော် data တွေအကုန်လုံးပြန်ပြီးမှပြန်ရှာလို့ရတယ်ပေါ့အဲ့တော့ဒီမှာနောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်ပစ္စည်းထုတ်ပြီးတချို့ဌာနတွေဆိုင်ရာတွေမှာပစ္စည်းတွေရှိတယ်ဒါမှမဟုတ်ဆေးပစ္စည်းရှိမယ်ဒါမှမဟုတ်ကျွန်တော်ဒီလုပ်ငန်းဆိုင်ရာပစ္စည်းတချို့ရှိတယ်အဲ့မှာတော့ထုတ်တဲ့ဟာကြရင်ဘယ်ဌာနကဘယ်သူထုတ်ပြီးတယ်ဆိုတဲ့ဟာလေးကျွန်တော်တို့ report လေးစဒီပေါ်မှာdata ကိုထည့်ထားလို့ရတယ်ပေါ့နော်ထည့်ထားလို့ရတယ်အကြရင်ဘယ်သူကထုတ်သွားတယ်ဘယ်ရက်ကဘာပစ္စည်းကိုထုတ်သွားတယ်ပေါ့စသဖြင့်ဒါလေးကျွန်တော်ပါတယ်ကျွန်တော်ဒီမှာကျရင် print နဲ့ထုတ်လို့ရတယ်ပေါ့နော်ဒါလေးရှိမယ်ပြန်ကြည့်လို့ရတယ်ပေါ့နော်ဘယ်နည်းဘယ်ရက်ဆိုတာဟာနောက်ခုကကျွန်တော်ပစ္စည်းဒါဆိုရင်ကျွန်တော်ပစ္စည်းဘာပစ္စည်းထုတ်မလဲပေါ့နော်ဒီမှာပစ္စည်းတွေရှိတယ်ကျွန်တော်တို့ဒီပစ္စည်းလက်ကျန်စရင်းတွေဆိုလည်းဒီ alarm ပေးရဲ့ system လည်းပါတယ်ပေါ့နော်ဒီ alarm notice ပေးတယ်အဲ့အောင်မှာကျွန်တော် Gmail နဲ့ချိန်ထားရင် Gmail မှာ notice တက်ပေးတယ် PPC ကတော့ကုန်တော့မယ်ပေါ့နော်ဒီအများဆုံးထားပါတော့ CPC ဖြစ်ကျွန်တော်ဒီလုပ်ငန်းဆိုင်ရာဒီပစ္စည်းတွေပေါ့နော်ဟိုတုတ်နေနေရပေါ့နော်ကျွန်တော်ဒီပစ္စည်းတိုးလောင်နေရုံမှာပစ္စည်းကနေနေပြီးဒီအတွက်ကလောက်ပဲကျွန်တော်စတဲ့ဖြစ်ပေါ့အဲ့ဒါလေးဆိုလည်းကျွန်တော်ကဒီ Gmail ရဲ့ Gmail ကိုဟိုဌာနဆိုင်ရာ Gmail ကိုပြန်ပြီးတော့မှတတိပေးတယ်ပေါ့နော်သူအဲ့ဒါလေးပါတယ်ပေါ့ဒါကျွန်တော်ပစ္စည်းထည့်တယ်နောက်ကြကျွန်တော်ဒီမှာအတီးပြုမယ်ပေါ့နော်အတီးပြုမယ်ဆိုဘယ်သူကမှထုတ်ပေးသူကဘယ်သူထုတ်ယူတော့ဘယ်သူပေးဌာနပေးဖွဲ့ရပေါ့နော်ဘာကြောင့်ထုတ်ရလဲဆိုတဲ့အကြောင်းအရာလည်းပဲထည့်လို့ရတယ်နောက်ဘေးရဲ့နေရာလာထုတ်ရတယ်ဆိုတာဆက်လက်ဖြစ်ပေါ့နော်ဒီမှာအကုန်လုံးလုပ်လို့ရတယ်ပေါ့ဒါလည်းခုနယူရှိရှင်းလေးပဲပေါ့နော်နောက်ကကျွန်တော်ပစ္စည်းဒီမှာဆိုရင်ကျွန်တော်တို့ကပစ္စည်းထည့်မယ်ထုတ်မယ်ပစ္စည်းအတစ်တွေထည့်ရောက်တဲ့ဟာကြပစ္စည်းထည့်မယ်ပေါ့နော်ဒါဆိုပစ္စည်းပဲဒါတော့ stock ကိုပြောတာပေါ့နော်ပစ္စည်းယူလိုက်ဆိုရင်အရေးအတွက်ဘယ်လောက်ခုပေါ့နော်ဒါရှိပြီးသားပစ္စည်းကိုကျွန်တော်က stock အရေးအတွက်ထည့်တာဒါပစ္စည်းအတစ်ထည့်တာပေါ့နော်ဒါပစ္စည်းအတစ်ထည့်တာဒါပစ္စည်းထုတ်မယ်ဆိုလည်းဒီပစ္စည်းပဲဘယ်လောက်ထုတ်သွားလဲဆိုတော့ဟာဒီမှာလည်းအမြန်လုပ်လို့ရတယ်ပေါ့နော်ဒါဆိုတော့ကျွန်တော်ကမှာတချို့ပစ္စည်းတွေမှားတယ်ဒီမှာကျွန်တော်ဒီကနေမြန်ထုတ်လိုက်ရတယ်ဒီအတင်းကတွားပြီးတော့ရှုပ်လိုက်ရတယ်ပေါ့နော်နောက်ဒီ category မျိုးစားတွေကတော့ကျွန်တော်ဒီထည့်ထားမှညမယ်ပေါ့နော်ဘာဆိုတော့ကျွန်တော်ငွေစီရင်ကန်နေကြရင်ဘာအကြောင်းရဆိုတဲ့ဟာဘာကြောင့်ဘယ်ပစ္စည်းအများဆုံးသုံးတယ်ဘာဒါပါတော့အပြင်မှာကုန်ပစ္စည်းဝယ်တယ်ဒါမှမဟုတ်အထွေထွေဈေးသုံးတယ်ဒါမှမဟုတ်တစ်ခုခုဝယ်လိုက်တယ်ဆိုတော့အများတန်းစံစီစားငရုပ်စသဖြင့်ပေါ့နော်အဲ့ဒါလေးအများတန်းသုံးနေရဟာလေးဆိုဒီထဲမှာလာပြီးတော့မှအမျိုးစားထည့်ထားပေါ့နော်အလုံးငွေဝင်နေဆိုတော့အလူငွေပေါ့အလူငွေနောက်တစ်ခုကကျတော့something ပေါ့နော်တစ်ခုခုပေါ့ဟိုဘာကြောင့်ဝင်နေဟာလေးဆိုရင်ဒီမှာထည့်ထားလို့မျိုးစားတွေမှာထည့်ထားတာအကြိုက်ရင်ကျွန်တော်တို့ကငွေစင်းမှတ်တမ်းလုံးမှာပြန်ပြီးတော့မှပစ္စည်းထည့်တဲ့ခါကျရင်တခါတည်းအမျိုးစားကိုရွေးချယ်လို့ရအောင်လို့ပေါ့နော်ဟာဒီပါမယ်ပေါ့ဒီတော့ရှိမယ်ဒါဆိုရင်ငွေစင်းမှတ်တမ်းပေါ့နော်ဘယ်နေရာဘသူဘာထုတ်သွားတယ်ဘယ်နေရာတော့ငွေဝင်နေစသဖြင့်ပေါ့နော်ဒီမှာကြည့်လို့ရတယ်
ဒီမှာပြန်ပြီးတော့လေဒီတာတွေဒါအများရဆိုရင်ပေါ့နော်ပြန်ရှာလို့ရတယ်ပေါ့နော်ရက်တွေနဲ့ရှာမလားဘာမိုတာဘာကုတ်တွေနဲ့ရှာမလားပေါ့နော်အရေးအတွက်တစ်ခုခုနဲ့ရှာလို့ရတယ်ပေါ့နော်ငွေမောင်းနဲ့ရှာလို့မျိုးရှာလို့ရတယ်ဒါဆိုဝင်ငွေခုနကျွန်တော်ထည့်ထားတဲ့ဟာလေးဒီမှာမျိုးစားထည့်ထားလို့ရတဲ့ဟာလေးပေါ့နော်ဒီမှာဒါပေါ်တယ်ဒီမှာချက်ထည့်ပေါ့ဘလားဒါတော့ထွန်းငွေပေါ့ထွန်းငွေဆိုလဲထွန်းနေတူပဲဒီမှာငါရန်ကအမိတကဒါဆက်တယ်ပြောကျွန်တော်ကဒီအကြံသုံးထားတာအကြံလုပ်ထားတာဆိုတော့လေစစ်ပဲဟာလေးထည့်ထားတာဒီမှာဆိုရင်ဝင်ငွေထွန်းငွေလားထွက်တဲ့ဟာဒါလေးရောရွေးပြရမယ်ပေါ့စားလေးရွေးပြရမယ်Okay. ဒီမှာလာပြီးမှဒီပန်နဲ့ပြန်ကြည့်လို့ရပါတော့ငါစီရောဒီမှာတစ်ခါလေးလာကြည့်လို့ရတယ်မဟုတ်ဆိုလည်းဒီမှာ dashboard ကနေ dashboard ကနေဒီမှာကြည့်လို့ရတယ်ပေါ့နော်ဒီ dashboard ကနေအလဲသွားလို့ရတဲ့နေရာလေးပေါ့ဒါတော့ဒါရှိမယ်ဒီကောင်ကျွန်တော်တို့ဟိုစား dashboard နဲ့ line mode ပေါ့နော်နောက်ခုထည့်ထားပြီးတယ်notice ဆိုရင်ဒီမှာပစ္စည်း stock ကုန်နေတဲ့ဟာလေးပေါ့နော်ကြည့်လို့ရမယ်နောက်တစ်ခုကကျွန်တော်တို့ဒီ profile မှာလည်းတော်ပြီးမှနေနေနောက်နာမည်တွေ password တွေချိန်လို့ရတယ်ပေါ့နော်အမေကတော့အသုံးပြုသူများပါလေဒီမှာထည့်ထားလို့ရတယ်နော်ဘယ်လိုဖွင့်မှု password တူဆိုရင်တူဆိုနောက် picture တော့setting ပေါ့နော်ဒီမှာ channel ဖော်ပြမလားUSD time ban နဲ့စသဖြင့်ပေါ့နော်ကျွန်တော်တို့ပြောဖော်ပြလို့ရတာလေးထည့်ထားပြရပါတော့ဒီမှာ YNH မှာ payment ညီရလား mandate ညီရလားပေါ့နော်ကျွန်တော်ပတ်စကားပြောင်းလို့ရမယ်ပေါ့စာမျက်နှာကြီးအတွက်ပြချင်တဲ့ဟာပေါ့နော်20ကျော်နောက် page တစ်ခုသွားတာမျိုးပေါ့နော်ဘာလို့ဒီမှာဆိုရင်ကျွန်တော်20လောက်ပြမယ်20ပြီးနောက်နေ plate တခုကိုသွားမယ်ပေါ့နော်ဒါဆိုဒီမှာအရန်များသွားရင်ဟိုအောက်ဒီဆွဲချရဆိုဒီမှာအစီမပြေတော့နောက်ခုကျတော့ကျွန်တော်တို့ဒီ Google Sheet ပေါ့နော် Google Sheet မှာပါထည့်ပြရလဲဆိုတော့ကျွန်တော်ကဒီမှာသူရဲ့ secret ဟိုအဲ့ဒီတုံးမဲ့ user ရဲ့ secret web secret ရဲ့ URL ထည့်ပြရမယ်နောက်ပြီးတော့ Google Sheet ရဲ့ URL ထည့်ပြရမယ်ပေါ့နော်အဲ့ဒါလေးထည့်ပြီးတော့မှကျွန်တော်တို့ဒီ synchronization လုပ်လိုက်ပြီဆိုရင်ဟို Google Sheet နဲ့တော့ချိန်မယ်ပေါ့နော်ဒါတော့ Google Sheet နဲ့ချိန်ရတဲ့အပိုင်းလေးပေါ့တကယ်လို့မချိန်ချင်ဘူးဆိုညာဆိုလည်းရတယ်ပေါ့ဒါပေမဲ့ချိန်တော့ဟိုအပေါ်မှာဒီတုံးလို့ရတယ်ပေါ့နော်လက်တော့တွေတခြားဌာနဆိုင်ရာဆိုပေမဲ့ရုံပွဲတွေပါညာရှိဆိုရင်တကယ်မတူဘူးပါညာဆိုရင်စီးနေမှာတခါတည်းတင်လို့ရတယ်ပေါ့နော်အကြိုင်တခါတည်းဒီ Google Sheet ကနေသူသက်ဆိုင်ရာကဝင်ကြည့်လိုက်မယ်ဆိုရင်တခါတည်းမှာ data ဝင်ထွက်တွေနဲ့ dashboard တွေနဲ့တခါတည်းမြင်ရတယ်ပေါ့နော်အဲ့မှာကျွန်တော် set drop လုပ်ပြရမယ်ပေါ့ set လုပ်ပြရမယ်ဆိုဒီမှာဆိုတွေ့ရ extension တွေကကျွန်တော်တို့ Google Sheet တခုကိုဖန်တီးလိုက်မယ်ဖန်တီးပြရတဲ့ကျွန်တော် extension ပေါ့နော်အဲ့ဒါ application script ပေါ့နော်အဲ့ကောင်လေးကိုသွားပြီးကျွန်တော် GS code ကဒီထဲမှာရှိတယ် GS code ကရှိရပေါ့နော် GS code ကိုသွားပြီးမှ pass လုပ်ပေါ့ pass လုပ်ပြီးတော့မှ display လုပ်ဖို့အတွက်ဒီ web application ရွေးပြီးရတဲ့မှာ display လုပ်ပေါ့နော်အဲ့ကြမှာကျွန်တော် UR လေးကြတာပြလာလိမ့်မယ်ပေါ့နော်အဲ့ဟာလေးကိုကျွန်တော်က copy ကူးထားလိုက်မယ်copy ကူးလာပြီးတော့မှဒီထဲမှာလာထည့်ပေးရမှာပြီးကြရင်cyclone လောက်လိုက်ရင်ဒီထဲကရှိတဲ့လက်ရှိတဲ့ data တွေဒီအဲ့ပေါ်ရောက်သွားမှာပေါ့နော်ဒါတော့ဒီ system ရဲ့အကြောင်းရင်းလေးပေါ့နော်နောက်တစ်ခုကျတော့ backup လုပ်လို့ရမယ်ပေါ့ကျွန်တော်တင်ထားတဲ့ data တွေကိုဒီမှာရှိတဲ့ data တွေကို SQL အနေနဲ့ backup လုပ်ရမယ် database အနေနဲ့ backup လုပ်လို့ရမယ်တကယ်လို့ကိုကအဲ့ data ကိုတခြားလူကိုပေးချင်တဲ့ဘာညာကျွန်တော် mini data လေးထည့်လိုက်ဆိုရင်ဒီဟာလေးကိုဒီ database file လေးကို
ဟိုဒါပေးလိုက်လို့ရပြီရဒီကနေ upload တွေပြီးတော့ restore လုပ်လိုက်အဲလက်ရှိအထက်မှာသူဒီမှာတုံးထားတဲ့ data တွေဒီထဲမှာဟိုတခြားတော့အသစ်ထဲမှာဆိုရင်ပြန်ပြီး data ပြန်ပြီးတော့ restore ပြန်လုပ်လို့ရပါတယ်ပေါ့နော်ကျွန်တော်ဒီမှာ CSV file export လုပ်လို့ရတယ်ကျွန်တော် just file export လုပ်ရတယ်ကျွန်တော် Excel CSV file ကို export လုပ်လို့ရတယ်ပေါ့နော်အဲဆိုရင်ကျွန်တော်အရင်ဆုံး set လုပ်ဖို့အတွက်ပေါ့နော် set လုပ်ဖို့အတွက်ဒါမှကျွန်တော်ဒါဒီ file လေးကျွန်တော် download link လေးချထားပေးရပါတော့အဲ့မှာတော့ပြီးတော့ set လုပ်ပေးရမယ်ပေါ့ set လုပ်ပေးပါဆိုရင်ကျွန်တော်ဒီကreadme.md ဆိုတဲ့ file လေးကိုဒီဟိုထားပြီးတော့ notepad လေးနဲ့ပေါ့နော်ဖွင့်လိုက်ပေါ့နော် notepad လေးနဲ့ဖွင့်လိုက်ပေါ့notepad လေးနဲ့ဖွင့်လိုက်ရင်ကျွန်တော်ဘာရှိရမလဲဆိုတော့အရင်ဆုံးဘာရှိရမလဲဆိုတော့ကျွန်တော်ဒီ Python ID ပေါ့နော် Python software လေးရှိရမယ် software လေးရှိပြီးသွားရင်ကျွန်တော်ဒီကောင် software တင်လိုက်ပေါ့နော်ဒီကျွန်တော်တို့ဒီအဲ့ဒါကိုကျွန်တော်တို့ဒီ Microsoft Edge ဒီမှာတော့ download ရတယ်ကျွန်တော်ဒီ okay ကနေပြီးတော့လည်း download ရရပါတော့Python ဒီတော့ Python တာပြီးတော့ Python version တော့တင်လို့ရတယ်ဒါမှ Python လို့ရတယ်ပေါ့နော် software download ဆိုတော့ဒီရဲ့ Python ဝါချီမှာတာပြီးတော့ software download ဆွဲလို့ရတယ်ပေါ့နော်ကိုကြားတဲ့ version ကို download ဆွဲလို့ရတယ်ပေါ့မှာကျွန်တော် Windows တက်ဆိုလဲ Windows တက်ပေါ့နော် version ရှိတယ်ဒါလည်း version ကို download ဆွဲမှာလားမှာဆိုရင်စင်းနေဆွဲလို့ရတယ်တော့ exe file နေလဲဆွဲလို့ရတယ်ဒါဆိုရင်မှာ exe file နေ download ဆွဲလိုက်ပေါ့နော် download လုပ်လို့ပေါ့ဒါတော့ဒီကောင်လေးကို install တင်လိုက်ပေါ့နော်install တင်အောင်လွယ်ပါတယ်install တင်ဖို့ဒီကောင် web file လေးဖွင့်လိုက်ပါနော်အဲကြရင်ကျွန်တော်ကတော့ဒီမှာရှိပြီးသားဘူးပေါ့နော်အဲဆိုတော့ဒီမှာဒီကလိုပေါ်လာမယ်ဆိုရင် set install မှာတစ်ခါတင်ထားလို့ရပါတော့နော် custom install ရတယ်ဒီမှာတင်နေဆိုရင်ကျွန်တော်အခုဆိုရင် install တင်ပြီးသွားပြီပေါ့နော်။ကျွန်တော်ဒီပုံစံဒီမှာရိုက်လိုက်ပေါ့နော်။ဘာလဲဆို CMD ကမ္ဘာမှာ RAS administrator ဖွင့်လိုက်ပေါ့နော်။ဖွင့်လိုက်မှာပြီးသွားဒီ issue
Python လို့ရိုက်ရှာလိုက်ဆိုဒါဆိုရင်ကျွန်တော် install တင်ပြီးသွားပြီပေါ့နော်ဒါဆိုအဆင်ပြေပါပြီအဲကြရင်ဘာနောက်တစ်ခုတင်ရမလဲဆိုတော့ဘာတစ်ခုတင်ရမလဲဆိုတော့နောက်တစ်ခုကကျွန်တော် Python ကိုတင်ရမယ်ပေါ့နော်ဒါမှလည်းတခြား lower the plugin file ကို install ပြန်တင်ဖို့လိုတော့အကြောင်းကျွန်တော်ကအဲ့မှာဒီ code လေးတင်လိုက်ပါနော် python.azure python increase ဒါဆိုရင် install တင်ပြီးတော့ရပါနော်အဲ့ဒါဆို version ဆက်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ 5 version တော့လောက်ပေါ့ဒါတည်း directory ပေါ့နော် Python နဲ့ဆက်လို့ရတယ်နော်ကျွန်တော် version တော့ okay အဲ့ဆိုရင်ဒါအဆင်ပြေသွားပြီဒါပြီးရင်ကျွန်တော်က back file တွေ run လိုက်ရုံပဲအရင်ကကဲတော့မဟုတ်ဘူးနော် sorry အဲ့မှာကျွန်တော်အခုပြထားတယ်မှာကျွန်တော်ဒီမှာ back file တွေရှိတယ်ပေါ့နော်ဒီ back file တွေမှာဖွင့်လိုက်ရုံပဲဒါတည်းမလဲဆိုတော့ကျွန်တော်ဒီမှာ set office ဆိုရဟာလေးအဲ့လေးရှိတယ်အဲ့ကောင်လေးကို install တင်လိုက် lower the file တွေအကုန်လုံးတောင်းလို့ဆွဲပါလိမ့်မယ်ကျွန်တော်ကရှိပြီးသားမှုပေါ့နော်ဒါရှိပြီးသားမှုရှိပြီးသားမလို့ဟိုဒါ line internet line ရှိဖို့လိုပဲပေါ့နော် internet line ခဏတော့လိုအပ်မယ်ဘာလို့လဲဒီကောင်ဒီ offline တော့တုံးလို့ရတယ်ဒါပေမဲ့သူ့ရဲ့လိုအပ်တဲ့ file တွေက install တင်ရမှာဆိုတော့အဲကျွန်တော် internet line တော့လိုအပ်တယ်ပေါ့နော်အဲ့ဒါလေးတော့တစ်ချက်လိုမယ်ပေါ့ဒါ GS code ခံကြိုင် Google ရှိမှာပါပြီးတော့မှဆက်လုပ်ဖို့တော့ပေါ့နော် Okay အဲ့ဆိုကျွန်တော်ဒီမှာ Google ရှိဆိုတာလေးရိုက်ရှာလိုက်ပါနော်ဒီရှိဆိုတာရိုက်ရှာလိုက် Google ရှိမှာကျွန်တော်ဒီမှာ Gmail ရဲ့ sign in ဝင်လိုက်ပါနော် Gmail ကောက်ရှိရင်ဝင်ပြီးတော့မှကျွန်တော်ဒီ blank space ရှိတဲ့ဝင်လိုက်မယ်အဲ့ဒါဘာတော့မရှိသေးဘူးเนาะကျွန်တော်မှ name တစ်ခုပေးလိုက်ပါမယ်เนาะကိုကြိုက်တော့ဆိုကိုတော့ပြနေရောကျွန်တော်တော့ office တော့ပဲတောင်းလိုက်မှာပေါ့เนาะ office လုပ်ပေးလိုက်မယ် okay အဲ့ဒါကြောင့်ဒီမှာ extend မှာ add script ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာကျွန်တော် GS code ထည့်ရမယ်ပေါ့เนาะအဲ့ GS code ကဒီတဲက Google add script မှာဝင်လိုက်အဲ့ဒါလေးကို right click ထားပြီးတော့မှ sorry open with ဆိုတော့မှ notepad file နဲ့ဖွင့်လိုက်ပါနော် notepad file နဲ့ဖွင့်လိုက်ရဆိုကျွန်တော်မှဒီမှာရှိပြီးသားဆိုတော့အဲ့လေးဖွင့်တော့ control A control C ကူလိုက်ပါနော်ဒီကောင် control A delete control V ပေါ့နော်အဲ့တော့ရင်ကျွန်တော် control S လေးနေလိုက်ကိုလည်းနေပေးလိုက်မယ်ကျွန်တော် office ပေါ့နော် office လို့ပေးလိုက်မယ်အကြရင်ကျွန်တော်မှာ new deployment ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်အဲ့ကနေကျွန်တော်က slash မှာဒီမှာ icon လေးရှိရပေါ့နော်အဲ့ icon လေးကို enable enable just one type ဆိုရင်မှာ what's s ဆိုတာလေးရှိတယ်အဲ့မှာကျွန်တော်လည်း discussion offer လုပ်ပေးမယ် only mindset နေရာမှာ anyone ဆိုတာလေးပြလိုက်မယ်ပေါ့နော်ဒါကြောင့်ကျွန်တော် destroy အဲ့ကျ permission ကြားလာလိမ့်မယ်ပေါ့နော်ဟိုဒါ Gmail ကိုဝင်ထားတဲ့ format Gmail ဆိုရင်authorize ပေါ့နော် asset တွေကလိုတယ်ပေါ့နော်ဒီကောင်နှိပ်လိုက်မှဆိုကျွန်တော် Gmail မှာဒီ permission တောင်းလိုက်မယ်အဲ့ကျ permission ဖွင့်ပေးလိုက်ပေါ့နော်ဒီကောက်ကမင်းတုံးနေရမှန်လားပေါ့နော်အဲ့ကျဟိုမှန်တယ်ဆိုရင်ကျွန်တော်အမှ yes is me လောက်ကြည့်အဲ့ဒီနှိပ်ပေးလိုက်ရပြီပေါ့နော် continue အဲ့ကျရင် Gmail ကောက်နိုင်မှာ note ဒီအလံလေးတက်လာလိမ့်မယ်ပေါ့နော်ဒီအလံတက်ရင်မှာ yes it was me ဆိုတာလေးနှိပ်ပြလိုက်ရပြီပေါ့နော်ကျန်တန်းဆိုတာကိုဖုန်းမှာပေါ့နော်ဟာလေး okay ကျွန်တော်ဒါလေးကို copy ကူးထားမယ်ပေါ့နော် copy ကူးထားမယ် notepad ထဲမှာခဏထည့်ထားမယ်ပေါ့နော်ကြာရင် done ဆိုနေလိုက်ပေါ့ပြီးကြရင်ကျွန်တော်တို့က Google Sheet ပေါ့နော်ဒါသူရဲ့ Google Sheet
ဆိုရင်ကျွန်တော်ကိုရှိမှသူရဲ့ address ကိုပို့ပြီးကိုမှ TV အဲ့ဒီနောက် question mark ဒီကစပြီးတော့မှဒီဆိုဒီပါပို့ပြီးတော့မှ notepad ထဲမှာခဏထည့်ထားမယ်ပေါ့နော်။ကြိုင်ကျွန်တော်ဒီ link ချိတ် synchronize link ချိတ်ရမှာဆိုတော့အဲ့ဒါလေးလိုပေါ့နော်။ Okay အဲ့ဆိုရင်ကျွန်တော်က folder လေးပြန်ဝင်မယ်။ကျွန်တော် folder ထဲမှာအဲ့မှာပါလဲချိန်ရပါ back file run ပြရမယ်ပေါ့နော်ကျွန်တော်အခုမှ search စလုပ်တော့မို့ search လို့ဆိုတော့အဲ့မှာ search remover.bash ဆိုတဲ့ဟာလေးအဲ့ back file လေးကို right click နဲ့ချက်ထောက်လိုက်ပါနော် sorry left click နဲ့ချက်ထောက်လိုက်ပါနော်အဲ့မှာ yes ပဲပြီးပါတော့ yes ပေါ့နော်အဲ့မှာကျွန်တော်ကတော့ဒီမှာ synchronization အတွက် just on file မရှိသေးဘူးသူအဲ့တော့မရှိသေးလို့မို့ဒီတိုင်းဒါလေးပြနေရပါတော့ okay အဲ့ဆိုရင်ကျွန်တော်ဒီမှာဆိုရင် Google Sheet ရဲ့ address ကို download ပါနော်အဲ့ဆိုကျွန်တော်ခုနကထည့်ထားတဲ့ notepad ထဲက Google Sheet address ကိုထည့်ပေးလိုက်ဒီမှာထည့် enter ဒီမှာက secret word URL ထည့်ပေးရမယ်ဆိုရင်ခုနက notepad ထဲကကျွန်တော်ခုနစီထားတဲ့ဒီအောက်ကနေပါနော်ဒီ copy ကိုပြီး enter တစ်ခေါက်ချလိုက်ကြိုင် enter ပဲနေပြလိုက်ပါ machine test လုပ်နေ okay အောင်မြင်စွာချိန်ဆက်ပြီးသွားပြီပေါ့နော်ချိန်ဆက်ပြီးသွားပြီကျွန်တော် enter ပဲထည့်နေမယ်အဲဆိုရင်ကျွန်တော် import လုပ်မှာလားပေါ့ okay yes ပဲပေါ့နော်ခဏဆောင်းလိုက်inventory ဘာမှမထည့်ရသေးဘူးပေါ့နော်မထည့်ရသေးဘူးဆက်လုပ်မှာလား okay yes ပဲဆက်လုပ်မယ်ပေါ့အဲဆိုရင်နောက်တစ်ချိန် continue okay ဒါပြီးသွားပြီပေါ့နော်ပြီးသွားရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီမှာ search ရတာလေးရှိတယ်အကောင့်လေးနှိပ်လိုက်ပါနော် set file လေးဖွင့်လိုက်ဖွင့်ပြီးသွားရင်ဒီကနေတော့ကျွန်တော်ဒီ address လေးကိုယူလိုက်ပါနော် address ကိုယူနောက်ပြီးတော့ကနေကူလိုက်ပါဒါတော့ကျွန်တော်ခုနကထည့်ထားတဲ့ data ကြီးဖြစ်နေတယ်data ကြီးဖြစ်နေဆိုတော့ကျွန်တော်ဟာဒီမှာဒီဟဲ့ဖြစ်နေလို့ဘာလို့ဆိုတော့ကျွန်တော်ခုန set အသစ်ဖြစ်နေအသစ်လောက်ထားတာမလို့ဒီမှာကျွန်တော်အဟောင်းလေးရှိလို့တွေ့အဟောင်း data ကြီးပြနေရပါတော့ကျွန်တော်ကအဲ့ဒါကိုဘယ်လိုလဲဆိုတော့bracket ထဲမှာတော့ဒီတာကိုdownload ဆွဲလိုက်ဒီကောင်ဆေးလိုက်တာပါနော်ဆေးပြီး Google Sheet တစ်ချက်ကြည့်မယ် Google Sheet မှာဘာမှမရှိသေးဘူးပေါ့နော်မရှိသေးတော့ကျွန်တော်တို့ Google Sheet ကိုဒီထက်က Google Sheet ထဲ test ကိုသွားပြီးဒီမှာကကျွန်တော် URL ဒီကောင်နေထည့်ပြမယ်ဒီကောင်ဖြတ်လိုက်ပါနော်ဥသာဒီ URL ဒီမှာက set အသစ်ဆိုတော့အဆင်ပြေဘာလို့ကျွန်တော်ကကျတော့အရင်ဟောင်းရှိနေတော့အဲ့ဒါလေးသူဒီတာရှိအဟောင်းလေးပြန်ချိန်နေရပါတော့အဲ့ဒါကြောင့်မို့ခုနဟာလေးဖြစ်နေလို့ကောင်းလေးဖြတ်လိုက်ဟေးဒါတော့ကျွန်တော် Google Sheet sorry ဒီကောင်ဝင် URL ဆိုတော့ကောင်ဝင် URL ထဲဒီကောင်ဘာမှခံဘူးနော်သူဟာသူဆက်လေးလောက်သွားရုံပဲကျွန်တော်ဒီကောင် Google Sheet မမားနဲ့ပေါ့နော် web URL link နဲ့ဒီ Google Sheet link နဲ့မားလို့မရဘူးနော်မားရင်တော့သူစက်ကိုလည်းမဖြစ်ဘူးပေါ့နော်အဲ့ဒါပြီးကျွန်တော်ကပါ save မယ် save ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ချိတ်ဆက်မှုပေါ့နော်ချိတ်ဆက်မှုစမ်းကြည့်မယ် okay အောင်မြင်တယ်ပေါ့နော်အောင်မြင်ရင်ကျွန်တော်မှာကဘာရှိလဲဆိုတော့ဒီမှာသူ့ရဲ့ data တချို့ရှိရပါတော့ data တချို့ရှိရနောက်ပြီးဝင် Google Sheet တဲ့တော့ဒီမှာလည်းပြပါတယ်ဒီမှာလည်းပြရပါတော့ data ရှိတဲ့အရေးဟိုစားပါလေဒီဟိုစားအရေးအတွက်တွေပြထားရပါတော့ဘယ်တော့ပါဘယ်နှခုရှိတယ်ဘယ်တော့ပါဘယ်နှခုရှိတယ်ဆိုတာတွေပြထားတယ်နောက်ပြီးကျွန်တော်ဘာလုပ်မလဲဆိုတော့ဒီ Google Sheet ကို
cycle နဲ့လုပ်မယ်ပေါ့နော် okay ညကြဒီမှာတစ်ချက်ကြည့်လိုက်ပေါ့နော်သူ cycle နဲ့လုပ်နေဒီမှာတန်းရောက်လာပြီကျွန်တော်ချိတ်ဆက်ထားရတယ်ဒီမှာဝင်နေပြီနော်အဲ့ဒါဝင်သွားပြီဒီမှာရောက်ပြီနော်ဒီမှာရောက်ပြီ data အကုန်ရောက်သွားပြီဒါဟိုတခြား laptop ကနေအသေးဝင်နေရှင်ကြရင်လည်းထိုနည်းတူပဲပေါ့နော်ဒီကောင်ကျွန်တော်လို့ဖြစ်လိုက်တာဒီမှာဆိုရင်သူရဲ့ data တွေ entry အကုန်ဝင်နေပေါ့နော်သူရဲ့ okay ဒါဆိုရင်တော့ဒီကနဲ့တူတူပဲပေါ့ dashboard ချိတ်ဆက်သွားအောင်ပဲလိုက်နေကြလို့ကိုကတခြား laptop မှာ set up လုပ်တဲ့ကြရင်ဘာကိုပေးရမလဲဆိုတော့တခုပဲပေါ့နော်တခြား laptop နှလုံးသုံးလုံးချိတ်ဆက်တော့မယ်ဆိုရင်သူကပါပဲပေးရမှာဆို Google Sheet ကိုခုနလိုမျိုးကျွန်တော်တို့ကဒီ extend သူကုတ်ကြီးထိပ်ပါမှလောက်ဆရာမလို့တော့အကြံဘာလို့ဆိုရင်မလဲဆိုတော့ဒီစနစ်တဲ့တော့သူ့ကိုပေးရမှာဆိုနှစ်ခုပဲရှိတယ်ပေါ့နော်ဒီ web URL link နဲ့ဒီ Google Sheet link လေးကိုပဲသူ့ပေးလိုက်ပြီးရင်မှလာတဲ့ save ပြီးရင်ချိတ်ဆက်မှုစမ်းကြည့်အဆင်ပြေတယ်ဆိုရင် synchronization လုပ်လိုက်ရင်ပြီးသွားပြီပေါ့နော်အဲ့ဒါကိုမှဟိုဒါနဲ့မလုပ်ဒီကိုင်းမဝင်ချင်ဘူးမဝင်အဆက်အတင်းလက်တော့အတင်းမှာဆက်အလုပ်နေမဝင်ဘူးဆိုရင်ပါခုနကကျွန်တော်ပြောတဲ့ back file ကနေပဲသွားလိုက်ပါနော်ဒါအပူပြီးတော့မှပိုးအဆင်ပြေလိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီဟာလေးပဲ run ပြီးအောင်ပဲကျွန်တော်ရပုံမှန်ဆက်တော့ကျွန်တော်ခုနပြောလို့ယူပဲနောက် laptop မှာအကုန်ဆက်လုပ်ပြီးတော့သူကဒီset remove laptop ဆိုတဲ့ back file ကို run လိုက်ဝင်ပြီးခုနကကျွန်တော်ပြတဲ့အဲ laptopတလုံးသွင်းပြီးသား laptop မှာက data ရှိနေဆိုရင်ပေါ့နော်အကြိုင်ဘာလေးပဲပေးလိုက်မှဒီနှစ်ခုလေးပဲ link နှစ်ခုလေးပဲသူ့ပြီးတော့မှခုနက back file တွေနဲ့ဒီ administrator တွေမှာသူရဲ့ URL link လေးထည့်ပေးလိုက်ရင်ပြီးသွားပြီပေါ့နော်အဲ့ဒါလေးပဲလုပ်ပေးရမယ်ပေါ့နော်အဲ့ဆိုတော့အဆင်ပြေပါတယ်ဒါလေးရတော့ journal လေးတွေရတော့ trade ကဒီထဲမှာတွေ password တွေပါချိန်လို့ရမယ်အားရ like click လို့ရတယ်ပေါ့နော်နောက်ကကျွန်တော်ဒီမှာ Gmail email ပေါ့နော် email အလံပေးတဲ့ဟာဖွင့်လို့ရမယ်နောက်ကျရင်သူကဘာလုပ်ရမလဲဆိုတော့ဒီရဲ့ email ဟို add password ကတော့ကျွန်တော် Gmail ရဲ့ password ထည့်လို့မရဘူးဒီမှာသွားပြီးတော့မှ account တော့ဖွင့်ရမှာပေါ့နော်ဒီမှာသွားပြီးတော့မှ account တော့ဖွင့်အဲ့မှာ password အသစ်ထည့်ရမှာဒီမှာ application မှာဒီမှာသွားပြီးတော့မှ password တော့ထည့်ပေးရမှာအားရဘာလို့ပေးရမလဲဆိုတော့ကျွန်တော်ဒီ Gmail ကနေ authentication ဖွင့်ပေးကြမှာရမယ်ဒီကောက်စတဲ့တော့ပြီးရင်science security မှာstep ဒီမှာ off ထားရပါတော့အကောင် on ပေးမှရမယ်ဒီကောင် on ထားပေးလိုက်ပါတော့ okay ဒီကောင်ဒီ authenticator ကို QR code လေးနဲ့ဖတ်လိုက်ပါတော့စိတ်ထားလို့ရတော့ sorry ဒါဆိုရင်ပြီးသွားပြီပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီကနေပြီးတော့မှ sorry ခုနကရဝင်ပြောင်းဝင်သွားလိုက်ပေါ့နော်ကျွန်တော်ဒီ two step verification ကိုဖွင့်ထားပြီးတိုင်းရပြီပေါ့နော်အဲတော့ဒီမှာ name တစ်ခုပေးလိုက်ပေါ့နော်ကျွန်တော် office address ဆိုရင် office address ပေါ့office ဆိုရကျွန်တော် create လုပ်လိုက်အဲဒီကျရင်ဒါလေးကိုcopy ပူထားမှတ်ထားလိုက်ပါနော်ကျွန်တော်တော့ exam ပဲဒါ300တော့မဟုတ်တိုင်းတိုင်းကျွန်တော်ဖြတ်ပိုက်မှတ်တယ်ရဒါဆိုရပါပြီပေါ့နော် application ရဲ့ password က
ခုနကျွန်တော်ကူတာဟာဘယ်မှာတော့ထည့်မှာဒီမှာတော့ထည့်ပြရမှာဒီရဲ့ password ကိုဒါလေးမှတ်ထားပြီးမှတ်ပြီးဒီမှာကြာရင်ဒီမှာ email ထည့်ပေးလိုက်ပါနော်ကျွန်တော်သုံးနေတဲ့လက်ရှိ email ထည့်ပြီးတိုင်းဟိုစား email notification မှာပြဖို့အတွက်ဒီကောင်လေး alarm stock လေးဒါလေးဖွင့်ပေးထားလိုက်ပါနော်ဒါလေးဖွင့်ထားလိုက်အဲဆိုရင်တခါတည်း notification တက်လိုက်မယ်ပေါ့နော်တကယ်လို့ကိုကဒီကောင် set လုပ်တိုင်း notification တက်လိုက်မယ်အဲကျွန်တော်ခဏမလို့ဆိုတော့မလို့ရင်တော့ပိတ်ထားလိုက်ပါနော်ဒီမှာတော့ကိုရဲ့ဒီမှာပါလေ email လေးထည့်ပေးလိုက်ပါနော်တက်ဆန်းကြည့်လိုက်ပါနော်โอเคဒါအောင်မြင်သွားပြီဆိုရင်ဒါဆက်ဆက်ဖြစ်သွားပြီပေါ့နော်ဆက်ဖြစ်သွားပြီဆိုရင်ကျွန်တော် email alarm နဲ့ notification ဖွင့်လို့ရမယ်နောက်တစ်ခုကျတော့ low stock alarm notification ထည့်ဖွင့်ပြီးလို့ရမှာဒါဆိုရင်တော့ကျွန်တော် alarm ဒါလေး on ထားလိုက်တော့တခါလေ email ကိုတိုက်ရိုက် message ပို့တယ်ပေါ့နော်ဒါဆိုရင်ဒီမှာဒါစင်ဆန်းရတယ်ဒီမှာဒီ email ရောက်လာပြီပေါ့နော်ဒီ email ရောက်လာဒါဆိုတော့လောက်ချိတ်ဆက်မှုလည်းအဆင်ပြေသွားပြီပေါ့နော်အားလေးလည်းထည့်လို့ရတယ်ပေါ့ဒါလေးပါပဲ channel တော့ဒီမှာ dashboard လိုက်မို့ဒါလေးလိုက်ချိန်လို့ရတယ်ပေါ့နော်ဒါဆိုရင်တော့အသုံးတဲ့သူတွေတုံးလို့ရတယ်ပေါ့နော်ဒါတခုခုဆိုရင်ကျွန်တော် data တွေဒီရှိဖို့မှာပဲအကုန်ရောက်ပါမယ်တခြားတော့လည်း22ပဲပေါ့ဆက်လုပ်တဲ့ကြိုင်လည်းရှိဖို့ရမယ်တကယ်လို့တခုခုအဆင်မပြေတာပါညာမျိုးရှိတော့ကျွန်တော်ပြန်ပြီးတော့မှတန်းပြောလို့ရတယ်ပေါ့နော်မိမြန်လို့ရပါတယ်ရိုင်းတော့ခက်ခဲတော့မဟုတ်ပါနော်ခုနဆက်လုပ်တဲ့ချိန်ကျရင် internet set လေးတော့လိုရပေါ့ဒီကောင်ကိုကျွန်တော်ကရှိပါညာတော့မှဆိုလည်း internet set လိုတယ်ပေါ့နော်တရားနဲ့တရားနေရာတော့မတူဘူး remove လုပ်နေရတဲ့တခြား data တွေဟိုဘက်ဒီဘက်တလားဆိုလာချုံနေချုံတွေ line chain ပြူပြီးတော့ရှိစိတ်မှလုံနေရတဲ့ဟာမှာဆိုရင်ဒီမျိုးဟာလေးတုံးလိုက်တော့ပို့ပြီးတော့မှလွယ်ကူတယ်အဆင်လည်းပြည့်ရပေါ့နော်အားလုံးအဆင်ပြေပါစေပေါ့နော်ကျွန်တော်အဲ့ရွေးချယ်နေပဲလုပ်ပြီးထားတာပေါ့ဒါလေးပေါ့အရင်တော့ကျွန်တော်တစ်ခါလုပ်ပြီးတယ်အဲ့တော့ကျွန်တော်ဒီ Google Sheet နဲ့တယောက်ပဲယူတုံးရပါပေါ့နော်အခုလိုမှဒီတစ်ပတ်နဲ့တွေ့တုံးလို့မရသေးဘူးပေါ့အခုကျတော့ကျွန်တော်ပြန်ပြီးတော့မှ modify ပြန်လုပ်ပြီးမှပြန်လုပ်ထားတာလေးပေါ့နော်ဒါကျွန်တော် second အနေနဲ့လည်းပြဿနာလေးဆိုတာအဲ့လိုမျိုးဟာလေးရှိရကြတော့ကျွန်တော်အဲ့ဒါလေးစဉ်းစားပြီးတော့လုပ်ဖြစ်သွားတယ်တကယ်လို့ကိုဌာနဆိုင်ရာဆိုတာမို့လို့ရဲ့လုပ်ငန်းခိုင်းမှာလည်းဒါလေးနဲ့ကန့်ညီမှုရှိတယ်ဘာညာဆိုတော့တုံးလို့ရတယ်ပေါ့နော်အားလုံးကျေးဇူးပါ